မင်္ဂလာပါခင်ဗျာကျွန်တော်ကတော့ပမကဒေါက်တာဦးတင်စလဖြစ်ပါတယ်မြန်မာနိုင်ငံစီးယူသူယူယောဂအသင်းရဲ့ဥက္ကဋ္ဌအနေနဲ့တာဝန်ယူတာဝန်ထမ်းဆောင်ရရှိပါတယ်ဒီနေ့နိုမလာ14ရက်နေ့ကတော့ကမ္ဘာစီးယူသူယူယောဂကာကွယ်ထိန်းသိမ်းရေးနေ့ဖြစ်ပါတယ်ကမ္ဘာမှာရည်ကြည်လာတဲ့ကျန်းမာရေးပြဿနာတစ်ခုဖြစ်တဲ့စီးယူသူယူယောဂရဲ့ဘေးအန္တရာယ်ကိုကမ္ဘာသူကမ္ဘာသားတွေပူပြီးတော့တည်မြင်လာဖို့နဲ့စီးယူသူယူယောဂကာကွယ်ရေးမှာကမ္ဘာသူကမ္ဘာသားတွေပူပြီးတော့ပူပေါင်းပါဝင်လာဖို့ရည်ရွယ်ပြီးတော့1992ခုနှစ်ကနေစပြီးတော့အပြည်ဆိုင်ရာစီးယူသူယူယောဂအဖွဲ့ချုပ်ကနေပြီးတော့ကမ္ဘာစီးယူသူယူယောဂနေ့လို့စတင်သတ်မှတ်ပြီးတော့1992ခုနှစ်ကစတင်ပြီးတော့ကမ္ဘာနဲ့ဝမ်းမှာကျင်းပပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။နောက်ပိုင်းမှာကမ္ဘာ့ကျန်းမာရေးအဖွဲ့ချုပ်ကြီးဖြစ်တဲ့ World Health Organization ကလည်းပူးပေါင်းပြီးတော့ဆရာပြောတဲ့ International Diabetes Federation နဲ့ World Health Organization တို့ကျင်းပပြုလုပ်ပြီးတော့နိုင်ငံပေါင်း160မှာရှိတဲ့စီးယူသူယူယောဂနဲ့ဆိုင်တဲ့အသင်းအဖွဲ့ပေါင်း200ကျော်ကနေပြီးတော့နေ့စဉ်ကျွန်တော်တို့စီးယူသူယူယောဂကာကွယ်ထိန်းသိမ်းရေးအထိမ့်မှအလှူရှားမှုကြီးကျွန်တော်ကျင်းပပြုလုပ်ကြပါတယ်။အဲ့တော့နိုဝင်ဘာ14ရက်နေ့ကိုကျွန်တော်တို့ဘာကြောင့်စီးယူသူယူယောဂကာကွယ်ထိန်းသိမ်းနေ့လို့သတ်မှတ်လဲဆိုရင်တော့စီးယူသူယူယောဂကုသရေးမှာမရှိမဖြစ်လိုအပ်တဲ့ဟော်မုန်းတစ်ခုဖြစ်တဲ့ဆေးဝါးတစ်ခုဖြစ်တဲ့အင်ဆူလင်ဟော်မုန်းကိုစတင်တွေ့ရှိသူတစ်ခုဖြစ်တဲ့ဒေါက်တာဖရက်ဒရစ်ဘန်ဒင်းကိုဂုဏ်ပြုတဲ့အနေနဲ့သူရဲ့မွေးနေ့ဖြစ်တဲ့နိုဝင်ဘာ14ရက်နေ့ကိုရွေးပြီးတော့ကျွန်တော်တို့ကမ္ဘာစီးယူသူယူယောဂကာကွယ်ထိန်းသိမ်းနေ့လို့ကျွန်တော်သတ်မှတ်ကျင်းပပြုလုပ်ခြင်းဖြစ်ပါတယ်။စီးယူသူယူယောဂကယနေ့ကာလမှာဒီသားစုတိုင်းလူတိုင်းနောက်ပြီးတော့နိုင်ငံနဲ့အဝန်ချင်းချောက်နေတဲ့အင်မတန်ကြောက်စရာကောင်းတဲ့ယောဂကြီးတစ်ခုဖြစ်ပါတယ်။အဲတော့ဒီစီးယူသူယူယောဂကာကွယ်ရေးမှာနှစ်စဉ်ကျွန်တော်တို့ဆောင်းပေါက်တစ်ခုသတ်မှတ်ပြီးတော့နှစ်စဉ်လှူရှားမှုကြီးကျင်းပပြုတဲ့အခါမှာဒီနှစ်နဲ့เนี่ยส่งบုတ်อนินเนี่ยก็ family and diabetes ป่ะเราတို့ตําหนักทาบาได้เราမြန်မာနိုင်ငံจ้ําใหม่เนี่ยอาสาဝင်ကြီးဌာနကနေตําหนักทาတော့ဘာသာပြန်တာစီလျောင်ဘာသာပြန်ထားတာကတော့မိသားစုတိုင်းจ้ํามาဘူးစီဂျူကာကွယ်ကုသစုလို့ကျွန်တော်စီလျောင်ဘာသာပြန်ထားပြီးတော့ကျွန်တော်လှုပ်ရှားမှုကြီးကျင်းပပြုလုပ်ကြမှာဖြစ်ပါတယ်အဲ့တော့စီဂျူသူတို့ယောဂအာကာကွယ်ရေးမှာမိသားစုများစီဂျူဖြစ်တဲ့လူများနဲ့တာမကဝယ်နေဝိညာဉ်ရှင်များယောဂရှင်များတာမကပဲမိသားစုများလည်းစီဂျူသူတို့ယောဂကာကွယ်ရေးမှာတက်တက်ကြွပူပေါင်းပါဝင်ကြဖို့လူတွေနောက်မိသားစုများကြံ့မှမှုအတွက်အာစီဂျူသူတို့ယောဂကိုမဖြစ်မနေကာကွယ်ဖို့လူတွေစီဂျူသူတို့ယောဂကိုမိသားစုများတက်ညီလက်ညီနဲ့ပူပေါင်းကာကွယ်ခြင်းအားဖြင့်မိသားစုများမိသားစုတစ်ခုချင်းရဲ့ကျမကြီးเนาะပုံမကောင်းမလာမှာဖြစ်တယ်မိသားစုများရဲ့ဖွံ့ဖြိုးတိုးတက်မှုမိသားစုများရဲ့ပညာရေးစီးပွားရေးလူမှုရေးဆက်ဆံရမှာအောင်မြင်မှုတွေကိုအထောက်အကူဖြစ်မှာဖြစ်တဲ့အတွက်ကြောင့်မလို့ Family and Diabetes လို့ခေါ်တဲ့မိသားစုတိုင်းကျမဘူးစီဂျူကောက်ကုသစုဆိုတဲ့ဆောင်မုတ်တိုင်းအလုံးပူပေါင်းပါဝင်ကြပါစို့လို့ကျွန်တော်အနေနဲ့တိုက်တွန်းလို့ဆိုအပ်ပါတယ်ညီကိုချုပ်အနေနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးစီဂျူသူဂျူယောဂရဲ့ဘေးရန်တွေကကင်းဝေးကြပြီးတော့မိမိရဲ့ကိုယ်စိတ်ကျန်းမာပြီးတော့စိတ်ချမ်းသာကိုယ်ကျန်းမာစွာနဲ့မိမိအကျိုးမိသားစုရဲ့အကျိုးနိုင်ငံအကျိုးရွှေဆောင်နိုင်ကြတော်သူများဖြစ်ကြပါစေလို့မေတ္တာပို့ဆုမကောင်းတောင်းပြီးတော့နှုတ်ဆက်တတ်အပ်ပါတယ်CFAM, caring for well-being.